မင်္ဂလာပါရှင်အခုဆိုရင်တော့မြန်မာနိုင်ငံရဲ့ပညာရေးကိုတစ်ပတ်တလန်းကနေအထောက်အကူဖြစ်စေတဲ့ ARVR နည်းပညာသစ်တင်နဲ့ပေါင်းဆက်ပြီးတော့ပညာရေးသင်ထောက်ကူပစ္စည်းတွေကို 360F ကုမ္ပဏီကနေထုတ်လုပ်ပေးတယ်လို့သိရပါဗျ။ဒီကုမ္ပဏီကိုဦးဆောင်နေတဲ့လူကတော့ Harvard တက္ကသိုလ်ကနေမဟာဘွဲ့ရထားတဲ့မလလာဝင်ပဲဖြစ်ပါတယ်။အခုဆိုရင်တော့သူမကဒီကုမ္ပဏီကိုဘယ်လိုတည်ထောင်ခဲ့လဲ။နောက်တစ်ခါအခက်အခဲတွေရောဘယ်လိုတွေ့ကြုံခဲ့ရလဲ။အနာဂတ်မှာရောဘယ်လိုအစီအစဉ်တွေရှိနေလဲ။သူမအတွက်စိန်ခေါ်မှုတွေဘယ်လိုရှိလဲဆိုတာနဲ့ပတ်သက်ပြီးတော့တွေ့ဆုံမိသွားမှာပဲဖြစ်ပါတယ်ရှင်အမမင်္ဂလာပါရှင်ဟုတ်ကဲ့မဒါဒီမြန်မာနိုင်ငံမှာဒီ ARVR နည်းပညာတွေနဲ့ကလေးငယ်တွေအတွက်ပေါ့နော်ပညာသင်ထောက်ကူပစ္စည်းတွေကို360ရဲ့ကုမ္ပဏီကနေထုတ်လုပ်ပေးလို့သိရပါတယ်အဲ့တော့ဒီကုမ္ပဏီစတင်တည်ထောင်ဖြစ်ခဲ့ပုံလည်းပြောပြပေးပါအောင်ရှင်ဟုတ်ကုမ္ပဏီ 3D data တော့ကျွန်တော် Harvard Tech သို့မှာခဲ့ရပါတော့ကျွန်တော် Business School မှာ attendant ယူဖြစ်တယ်အဲ့ဒါ Social Innovation ဆိုတဲ့အတန်းပေါ့အဲ့တန်းမှာကျွန်တော်တို့က project လုပ်ရတယ်ကျွန်တော်ရဲ့ project idea ကဒီနည်းပညာကိုပညာရေးနဲ့ပေါင်းစပ်တယ်ဆိုတဲ့ idea အဲ့ဒါလေးကကျွန်တော်စုရတယ်ဗျစုရတော့တို့ကကျွန်တော်ကို Silicon Valley ကိုနည်းပညာနဲ့ဆိုင်တဲ့ဟာဆိုတော့ Silicon Valley ကကုမ္ပဏီတွေကို introduction လုပ်ပေးတယ်ပေါ့နော်အဲ့တော့ကျွန်တော် Google တို့ Facebook တို့ NASA တို့ကျွန်တော်သွားလည်ရတယ်တို့ရဲ့ introduction နဲ့သွားလည်နေမှအဲ့ Silicon Valley မှာပဲတို့ခေါ်တယ် Harvard of the Silicon Valley လို့ခေါ်တဲ့အကြောင်းတစ်ကြောင်းသွားတွေ့ခဲ့တယ် Singularity University ပေါ့နော်တို့ရော NASA research camp နဲ့မှာပဲကျွန်တော်အဲ့အကြောင်းရောက်တော့တခြားမြန်မာတွေလည်းလိုက်စုံစမ်းကြည့်တော့အဲ့ program ကျွန်တော်တက်ချင်တဲ့ program မှာတခြားမြန်မာတွေလည်းမရှိဘူးမတက်ဘူးဆိုတော့ねတက်ချင်လို့ရှောက်ခဲ့ရင်ねအဲ့ဒီမှာစခဲ့တာပါဟုတ်ကျွန်တော်ဒီ Harvard က PPG မှာအဲ့ program ကနေ scholarship ရပါတယ်ရတော့ Google ရဲ့ sponsorship နဲ့ပေါ့နော်ကျွန်တော်အဲ့မှာ3လပေါ့ကျွန်တော် NASA မှာနေပြီးတော့ဒီ company လေးစပြီးတောင်းထောင်ဖြစ်ပါတယ်ဟုတ်ဟုတ်ဟုတ်ကဲ့ဒီ company ကိုစတင်တည်ထောင်ခဲ့တယ်ဒီနာမည်ပေးခဲ့ရပေါ့ 360S ဆိုဒီနာမည်ရဲ့အဓိပ္ပာယ်လေးကိုလည်းပြောပြပေးအောင်ရှင်360ဆိုတဲ့ဟာကတော့ adjective အနေနဲ့လည်းသုံးလို့ရတယ်ပေါ့နော်နောက်တစ်ခုကကျတော့ degree အနေနဲ့ပေါ့ degree ဆိုတော့ကျွန်တော်တို့သုံးနေတဲ့ဒီ VR ဆိုရင်လည်း360 degree ကြည့်ရတယ်ဆိုတဲ့အဓိပ္ပာယ်ရဲ့တစ်မျိုးနောက် adjective အနေနဲ့ဆိုရင်တော့သူကလုံးဝပြောင်းလဲသွားတယ်ဆိုတဲ့ holistic change ဆိုတဲ့အဓိပ္ပာယ်ရှိတယ်ပေါ့နော်လူတစ်ယောက်က360ပြောင်းသွားပြီဆိုရင်သူကလုံးဝလူသစ်တစ်ယောက်ဖြစ်သွားပြီပေါ့လို့သဘောမျိုးနောက်က education ကတော့ add ပေါ့နော်အဲ့တော့မြန်မာပညာရေးပြောင်းလဲမှုမှာလုံးဝအစ holistic ကိုပြောင်းချင်တယ်ဆိုတဲ့အဓိပ္ပာယ်နဲ့ပေါ့နော်ကျွန်တော် 360S ဆိုပြီးတော့ပေးခဲ့တာပါဟုတ်မြန်မာနိုင်ငံမှာဆိုရင်လည်းဒါတခြားစီးပွားရေးတွေလည်းအများကြီးပဲလောက်ကင်လို့ရတယ်အမအနေနဲ့ဆိုရင်ဒါပေမဲ့ဒီလိုလုပ်ငန်းကိုဘာလို့ရွေးချယ်ခဲ့တာလဲမော်ရီမှာကျွန်တော်ရဲ့ဟိုယုံကြည်ထားတဲ့ဟာလေးတခုပေါ့နော်ကျောင်းလေးကြီးကြီးတွေလုပ်ဖို့အတွက်ကနှစ်နည်းက efficient တော်တော်ဖြစ်တယ်ပေါ့တနည်းကတော့ policy maker အနေနဲ့ policy changes တွေလုပ်တာနောက်တနည်းကတော့ policy maker တွေကို support လုပ်ဖို့အတွက် technology နဲ့ support လုပ်တဲ့ဟာပေါ့ technology နဲ့ဆိုရင်ကျွန်တော်တို့လုပ်လိုက်တဲ့ပစ္စည်းလေးကတခုဖြစ်ပေမဲ့လည်းတနိုင်ငံလုံး impact ရှိနိုင်တယ် region နဲ့တခုလုံးလည်း impact ရှိနိုင်တယ်ပေါ့အဲ့တော့ကျွန်တော်အခုချိန်မှာတော့ policy maker တွေ support လုပ်ဖို့အတွက်နည်းပညာကိုယူလိုက်တယ်ပေါ့ဒီအခုလက်ရှိမှာရောအမားတို့ဒီ 360R company အနေနဲ့ဘာတွေလှုပ်ဆောင်နေလဲဆိုတာလည်းပြောပြပေးပါအောင်ရှင်အဲ့တော့ကျွန်တော်ကိုယ်တိုင်လည်းဆီယမ်မဖြစ်ခဲ့ဘူးလေကျွန်တော်အမေလည်းဆီယမ်မတွေပဲနော်အတော်တွေလည်းဆီယမ်မတွေဆိုတဲ့ခါမှာသူတို့တွေဟိုဝါသနာနဲ့စေတနာကြောင့်သာဆီယမ်လုပ်နေရလေငွေကြေးအပြားကြောင့်မဟုတ်ဘူးနောက်တစ်ခုကသူတို့မှာအခွင့်အရေးတွေမရှိဘူးနိုင်ငံတကာအကောင်ဆုံးဆိုတဲ့စာသင်ခန်းတွေကိုတော်လိလာဖို့ရအခွင့်အရေးတွေမရှိခဲ့ဘူးတနိုင်ငံလုံးနေနဲ့တိုင်းတာမယ်ဆိုရင်လည်းကျွန်တော်တို့ဆီယမ်စမပေါင်း၄သိန်းကျော်၅သိန်းကနိုင်ငံတကာကိုရောက်ဖို့တဲ့ဆီယမ်မကျွန်တော်လက်ချိုးယူလို့ရတယ်ပေါ့နော်တောင်းကနန်းထောင်းကနန်းအောက်ပဲရှိတယ်ဆိုတဲ့ခါကျတော့နိုင်ငံကမှာအများကြီးပြောင်းလဲမှုတွေဖြစ်သွားပြီအဲ့ဒါတွေသူတို့တွေ့ရခါကြရင်တော့တချို့ဟိုကျွန်တော်ရှိနေတဲ့ခေါရွေးကျိုးနယ်မူကျင်းနေပြင်ကောင်းရဲ့ပေါ့နော်ဆိုတော့ inspiration ပေါ့နိုင်ငံကော exposure တွေ trip တွေကျွန်တော်တို့ဖြုတ်ချင်တယ်ဖြစ်နိုင်ရင်တော့တိတ်နဲ့ချီပြီးလွှတ်ချင်တာပေါ့ဒါပေမဲ့ကျွန်တော်နိုင်ငံနေနေမတက်နိုင်ဘူးအဲ့ဒီခါကျတော့ကျွန်တော်တို့ဒီ virtual reality ဆိုတဲ့နည်းပညာကိုသုံးပြီးတော့ဒီဆီယမ်တွေနိုင်ငံတကာကို exposure trip တွေလွှတ်တာဆီယမ်တွေမဟုတ်ပါဘူးနောက်ចောင်းရဲ့ဟိုတွေပေါ့အာចောင်း founder တွေနောက်ပြီးတော့ administrator တွေသူတို့ကိုယ်တိုင်လည်းဒီ Silicon Valley ကចောင်းနေရဘယ်လိုမျိုးပြောင်းလဲသူတို့ရဲ့ learning environment တွေကဘယ်လိုပြောင်းနေပြီသင်ကြားမှုပုံစံတွေကဘယ်လိုပြောင်းနေပြီမိဘနဲ့ကျောင်းနေနဲ့ဘလူးပူးပေါင်းပြီးလှုပ်ဆောင်နေပြီဆိုတော့ဟာတွေကအဆောက်ပေါ့နော်လေလာသိနိုင်တဲ့ platform တစ်ခုပေါ့ကျွန်တော်အဲ့ဒါတည်ဆောင်နေပါတယ်ဒါဆိုဒီဆရာဆရာမတွေကျောင်းသားကျောင်းသူတွေရောဒီနည်းပညာပေါ်မှာဘယ်လောက်ထိစိတ်ဝင်စားမှုရှိနေပြီလဲရှင်မန္တလေးကဒီဆရာဆရာမပေါင်း200ကျော်နဲ့ပေါ့အာကျောင်းအုပ်တွေပေါ့သူတို့တွေနဲ့ကျွန်တော်ဒီ beta test လုပ်ကြည့်တယ် VR ကိုသူတို့ Silicon Valley ကစာသင်ခန်းတွေထဲခေါ်သွားတော်တော်လေးစိတ်ဝင်စားကြတယ်သူတို့အနေနဲ့ဟိုနိုင်ငံခြားရောက်ဖူးသွားပြီးတော့ဘာလို့လဲပြောကြရနော်ဆီယမ်မာတွေနော်ဟောနိုင်ငံခြားကဒီလိုခဏလေးနဲ့ချက်ချင်း instant လေးပေါ့နော်ဟိုကျွန်တော်တို့ဟို science car တွေလိုမျိုးသွားလဲလို့ရသလားအဲ့လောက်တောင်လွယ်သလားဆိုပြီးတော့ feedback တွေပေးကြတော့ကျွန်တော်လည်းအားတက်တယ်ကျွန်တော်ထင်ထားတာက
တို့ကအိုးကြောက်တယ်လို့ပြောကြမယ်ပေါ့နော်အဲတချို့လည်းပြောကြပါတယ်ချိုးတကြည်ကြည်ဆယ်ဆင်မတွေကအငါခေါင်းမှုတွေမကြည့်ချင်ဘူးဆိုတော့ဆိုလဲရပါတယ်ဒါပေမဲ့လူငယ်ဆယ်ဆင်မတွေအတွက်သွေးသစ်လောင်းမှုရ experience အများကြီးလိုတယ်ပေါ့နော်အဲ့ဟာတွေကျွန်တော်တို့ငွေခင်းပြီးသွားဖို့ရနိုင်ငံအနေနဲ့လည်းမတတ်နိုင်တဲ့အတွက်နိပညာပဲအားကိုးတော့ဆယ်ဆင်မတွေကတော့တော်တော်လေးစိတ်ဝင်စားကြပါတယ်ဟုတ်ကဲ့မဒီနောက်တစ်ခုပြည့်ချင်တာပေါ့ဒီအမနာစာရဲ့ကမ္ဘာပြဿနာအဖြေရှာဆိုတဲ့ဒီအစီအစဉ်မှာပေါ့နော်ပထမအဆုံးမြန်မာမျိုးသမီးတယောက်အနေနဲ့သွားခွင့်ရတယ်အဲ့ဒီအတွေ့အကြုံတွေလည်းပြောပြပေးပါအောင်ရှင်ကျွန်တော် profile အနေနဲ့ကတော်တော်လေးကိုညံ့တဲ့ profile နဲ့မှာပါတယ်ကျွန်တော်က technology background မရှိကျွန်တော် coder လည်းမဟုတ် programmer လည်းမဟုတ်ဒါပေမဲ့စိတ်ဝင်စားတာဒီ NASA ရဲ့ program မှာစိတ်ဝင်စားရတယ်ဆိုတော့တို့ကနောက်တာလားပေါ့ဒါပေမဲ့လေကိုယ့်ရဲ့ဟို pitch တွေပေါ့ကိုယ့်ရဲ့ဟို presentation တွေကိုယ့်ရဲ့ဟိုဟာတွေ interview တွေကတို့တော်တော်လေး impress ဖြစ်တယ်ဒီတယောက်ကတကယ် burning wish ရှိရယ်ပေါ့နော်သူတစ်ထဲမှာအရန်ကိုဟိုတောက်လောင်နေဖြစ်ချင်တဲ့ဆန္ဒတွေရှိရယ်နိပညာနဲ့ဆိုရင်တော့ဒါတွေကတော်တော်လေးလာလာရှိရယ်ဆိုပြီးတော့တို့ကအာကျွန်တော်ရွေးလိုက်တယ်နောက်ဆုံးတော့ interview ပေါင်းများများစွာပြီးတဲ့အခါမှာအဲ့တော့မြန်မာပြည်ကကျွန်တော်ပထမဆုံးဝင်ခွင့်ရတယ်။ကြောက်ပြီးတော့ကျွန်တော်တပတ်လောက်အတွင်းမှာမရောက်ခင်ငယ်ရတယ်တော်တော်လေးခက်ခဲတယ်ဘာလို့လဲဆိုတော့ကျွန်တော်မေးကြည့်ရတယ်။သမီးလေးခေါ်လာလို့ရလား။ကျွန်တော် Harvard တက်တော့လည်းသမီးလေးနဲ့သွားတက်တာဆိုတော့တော်သမီးလေးခေါ်လာလို့မရဘူးလေ။ကလေးကပဲရွယ်လဲဆိုတော့အဲ့ချိန်မှာသမီးလေးကနှစ်နှစ်လောက်တစ်နှစ်ခွဲနှစ်နှစ်ဆိုတော့အဲ့သူကအဲ့ radio active wave line နေရှိတယ်တဲ့။ကလေးခေါ်လာလို့မရဘူးလေ။ဟင်းအဲ့ဆိုငါအတွက်ပေါ့ဗောနော်။ wave line ကလည်းထိမှာပေါ့။သူကလူကြီးကပြန်လာမရှိဘူး။ကလေးတော့ခေါ်လာလို့မရဘူးဆိုတော့ပထမဆုံးခက်ခဲရတော့အဲ့ဒါမိသားစုနဲ့ခွဲရတယ်ပေါ့နော်ကျွန်တော်ကစားကမ်နယ်မှာတရားတွေသွားနေရတယ်မိသားစုရညီမကြီးပြန်ပို့ရတယ်ဆိုတော့ဟိုတော်တော်လေးတော့ဟိုကျွန်တော်အတွက်ကပင်မန်းတယ်သဘင်တွေလည်းဖြူသွားတာမှာတစ်ခေါင်းလုံးနေပါဘူးဟိုတော်တော်လေးစူးစမ်းယူရပါတော့ဒါပေမဲ့တက်ပါတယ်တက်ပါတယ်ဆိုတော့ကျွန်တော်ပြီးသွားတဲ့အခါမှာကျွန်တော်ညီမကြီးဒီနေ့ပညာရေးပြန်တယ်လာခွင့်ရှိတယ်တယ်လာတယ်ကုမ္ပဏီဟိုမှာလည်းထောင်ခဲ့တယ်ဒီမှာလည်းပြန်ထောင်တယ်ပေါ့နော်အခုဆိုလဲကျွန်တော်တို့ကျွန်တော်တယောက်နဲ့စားခဲ့တယ်အခုဆိုကျွန်တော်ဝန်ထမ်းပေါင်း43ရောင်းတယ်ကျွန်တော်တို့တကုံစူးစမ်းနေကြရပါဟုတ်ဒီအမအနေနဲ့ဒီနီးပညာပိုင်းမှာဒါဆုံးဦးတီထွင်သူတယောက်ပဲပေါ့เนาะအဲ့တော့ဆုံးဦးတီထွင်သူတယောက်အနေနဲ့ရောဒီအမျိုးသမီးတယောက်အနေနဲ့ရောဒီနယ်ပယ်ထဲမှာပေါ့เนาะခွဲခြားခံရတာတွေရောရှိခဲ့လား intentionally ခွဲခြားတယ်လို့တော့မထင်ပါဘူးဒါပေမဲ့လည်းဒီ system ရအချိန်ကြီး transition ကာလတစ်ခုမှာတော့ခွဲခြားမှုလေးတွေလို့ဖြစ်နေရတော့ရှိတယ်ပေါ့เนาะနောက်မြန်မာပြည်တွေမခုတ်ပါဘူးကျွန်တော်နိုင်ငံသားမှာဆိုလဲကျွန်တော်ဟာသအနေနဲ့ပြောတယ်မိန်းကလေးဟိုအမျိုးသမီးရအိမ်နာသွားရဆိုအမြဲတမ်းတန်းစီရတယ်လေတမ်းစီရတဲ့အချိန်ကဒီ TED camp တွေ TED ပွဲတွေ TED နဲ့ပတ်သက်တဲ့နိပညာနဲ့ပတ်သက်တဲ့ပွဲတွေဆိုရင်တမ်းစီရအောင်တိတ်မရှိလို့ကိုရီးယားတန်းဝင်သွားရုံပဲအဲလိုမျိုးဟာသာပြောပြတယ်အမှန်တော့လေမြန်မာပြည်မှာလည်းဟိုစနေတကြာကြီးလို့ခွဲနိုင်ရတော့မရှိတော့တကယ်တကယ် TED company တွေထဲမှာအမျိုးသမီးဦးဆောင်တဲ့ဟာဆိုနည်းသေးတယ်နောက်ပြီးတော့လည်းဒီ leadership ဘိုင်းမှာပေါ့နော်အမျိုးသမီးတွေတွေ့ရတာနည်းနည်းနည်းသေးတယ်ပေါ့အဲ့တော့ကျွန်တော်အမေတယောက်အနေနဲ့လည်းတမီးမွေးထားတဲ့အမေတယောက်အနေနဲ့ကျွန်တော်တို့ကဒါအရန်ရေးကြီးတဲ့ concern တစ်ခုပေါ့နော်ကျွန်တော်စိတ်စိုးရိမ်မိတယ်ကျွန်တော်တမီးလေးတွေကြီးလာတဲ့အခါမှာတို့တို့အတွက်ဒါက barrier ဖြစ်နေမလားမဖြစ်စေချင်ဘူးအဲ့ဒါတော့ကိုယ်တိုင်ရှေ့ကစတိုးရယ်ပေါ့နော်။ဒါကြောင့်အမေတွေကိုလည်းညီမတွေပေါ့နော်ညီမတို့ကစအကုန်လုံးဒီ leadership ဘိုင်းမှာပို့ပြီးတော့ဟိုဖြစ်တယ်ဆိုတော့နောက်တက်လာမယ့်ကလေးတွေရဲ့ဘဝမှာမင်းကလေးတွေဦးဆောင်မှုမှာ barrier အသိမရှိစေချင်တော့ဘူးပေါ့ဟုတ်။အဲနောက်တစ်ခုသိချင်တာကဒီမိသားစုဘဝနဲ့ပတ်သက်ပြီးတော့ပေါ့အမကကပြောသလို Harvard မှာကျောင်းတက်နေနေတဲ့ဒါကလေးကိုလည်းစာသင်ခန်းထဲကိုသမီးလေးကိုစာသင်ခန်းထဲကိုခေါ်ရတယ်လို့သိရတယ်။အဲ့ချိန်မှာဒီအမေတယောက်နေနဲ့ရောပြီးတော့ဒီအမျိုးသမီးတယောက်နေနဲ့ရောဘယ်လိုမျိုးစိန်ခေါ်မှုတွေရှိရလဲအခက်အခဲတွေဘယ်လိုရှိကြလဲ။ပြဿနာကဘယ်ချိန်မှာရှိလဲဆိုတော့ကလေးကကိုနဲ့တောက်လျှောက်နေခြင်းငယ်လေးငယ်သေးတော့ကျွန်တော်ခေါ်ရတဲ့အချိန်6လဆိုတော့အမေနဲ့ရုံးမကွာနေကျွန်တော်ဆောင်းပွဲချိန်နေဆိုတော့ဒုက္ခရောက်တယ်။သူကလည်းကျွန်တော်ကိုအချိန်တိုင်းလိုတယ်။ကိုကလည်းသူ့အချိန်တိုင်းမပေးနိုင်ဘူး။ကျောင်းကိုခေါ်ရလို့ရတယ်ညဘက်စာလုပ်တဲ့ချိန်တော့ကော့ကိုစာလုပ်ရမှာနော်။အဲ့လိုဆိုတော့အမျိုးသားရှိနေတော့သေးပေါ့။နော် library မှာအေးရတဲ့ညကြီးလည်းအများကြီးပဲအိမ်ကျန်သွားရင် clean နဲ့အမအေးရအောင်လုပ်လည်းမပြီးဘူးဆိုတော့ library မှာပဲအဲ့ library မှာပဲစားတဲ့နေ့တွေလည်းဆောင်းပွဲနှီးပြီဆိုရင် library ကအိမ်လို့ရလို့ဖြစ်သွားတယ်ဟုတ်ဟုတ်ဟုတ်ကဲ့ဒီ Harvard ဒီကျောင်းမှာပေါ့နော်အမဒီမဟာပွဲလည်းရခဲ့ရဆိုတော့အမရဲ့အိမ်မက်တွေကဘာတွေဖြစ်မလဲရှင်အာကျွန်တော် international company တခုအနေနဲ့ဒီမြန်မာပြည်ကို impact လုပ်ရုံနဲ့မကောက်ဘူးဒီနိုင်ငံတကာဒီ regional ပေါ့နော်အခုဆိုလဲကျွန်တော်ရဲ့ app တွေကိုဒီ Singapore တို့ Indonesia တို့ Malaysia တို့ကထွက်ရောက်တော့မယ်ပေါ့နော်ဆိုတော့ကျွန်တော်မြန်မာပြည်ကနီးပညာကုမ္ပဏီတခုက international ကုမ္ပဏီဖြစ်လာပြီးတော့ကမ္ဘာပေါ်ပြန်ကြိုးပြုနိုင်နေဆိုတော့အနေထားရောက်ချင်ပါတယ်။နောက်တဲ့အိမ်မက်တခုကတော့ကျွန်တော်တို့အပြင်သွားတဲ့လူတွေတော်တော်သိပါတယ်။ကျွန်တော်နဲ့လည်းဟိုကိုချင်းစာနိုင်မယ်ထင်တယ်။ကျွန်တော်တို့မြန်မာဆိုရင်ထင်သေးကြတယ်။နောက်ပြီးတော့ shaming လုပ်ဆရာချက်တွေအများကြီးရှိတယ်ပေါ့နော်။ဟိုနိုင်ငံရေးမတည်ငြိမ်တာတွေရောနောက်ဘာသာရေးနဲ့ပတ်သက်တဲ့ထိခိုက်ရုံးတွေရောအဲ့ဒါတွေကိုကျွန်တော်တို့အဲ့ image တွေပြင်ကျင်တယ်ပေါ့။ပြင်ကျင်တဲ့ဟာကထိုင်ပြီးဆန္ဒရှိအောင်လည်းမရဘူးပေါ့နော်။
ဒီနိုင်ငံတကာရဲ့ဒီသတင်းမီဒီယာတွေမှာပါဒီကေကောင်းသတင်းတွေအများကြီးပေါ်လာဖို့အတွက်တာဝန်ရှိတယ်လို့လည်းယူဆတယ်။အဲ့အတွက်အဲ့ကျွန်တော် email တစ်ခုဆိုရင်မြန်မာပြည်ရဲ့ image ကိုပြင်ပြင်ခြင်းနဲ့ပေါ့ကောင်းတဲ့အနေနဲ့ပြင်ပြင်ခြင်းပါတယ်ဟုတ်ဒါလည်း email တစ်ခုနောက်တစ်ခုကတော့ကိုဂရိုင်းလည်းငငယ်တော့ပညာရေးမှာတော်တော်လေးစိတ်ရခဲ့တယ်။အဲကျွန်တော်ညံ့နေဆိုတာထက်ဒီတကယ်ပညာရေးနဲ့သဟဇာတာမဖြစ်မှုကြီးပေါ့နော်အဲ့ဒါတွေကျွန်တော်တော့မရှိသေးချင်တော့အဲ့တော့ပညာရေး system main ဟိုဖက်ဆောက်အုပ်ကိုပဲအကူနိုင်မယ်ဆိုရင်တော့ကျွန်တော်တို့ဒီထက်ကတုံးထွက်နိုင်မှာမဟုတ်ဖက်ဆောက်အုပ်ဆိုတာလည်းဘယ်နှနှစ်တစ်ကြိမ်ပြင်နိုင်မှာလဲပေါ့နော်အခုဆိုရင်တော့ပြင်တော့မယ်ဒါပေမဲ့လည်းအဲ့ဒါနောက်10နှစ်လောက်ရှိတော့ဒီတိုင်းမဲ့သွားမှာတော့ဒီတင်းညစ်သားရေးဆိုတဲ့ဟာကိုဒီဖက်ဆောက်အုပ်ကိုပဲအမကူပဲနဲ့တခြား digital tools တွေလည်းအကူစီချင်တယ်ပေါ့နော်အဲ့ဒါဆိုကလေးတွေက future ready ဖြစ်လာနိုင်တယ်ဟုတ်ကဲ့အမအနေနဲ့အမျိုးသမီးတယောက်အနေနဲ့ရောပြီးတော့ဒါမိခင်တယောက်အနေနဲ့ရောဒီ season ကိုကြည့်နေတဲ့အမျိုးသမီးတွေကိုစကားလက်ဆောင်လေးပြောပြပါအောင်ရှင်အာမနာနဲ့လို့အာနာနာလေးရှော့ကျွန်တော်တို့ခါကြိုင်အာနာပြီးတော့ Google Drive ရှေ့ကမထွက်ဘဲနဲ့လေဟိုသူများကိုပဲ support ပေးလေးရှိရယ်ပေါ့နော်အချင်းချင်းတွေပဲဟိုတဝါလုံးစာ marry လုပ်ထားတဲ့အိမ်တော်ရှင်တွေဆိုရင်လည်းအမျိုးသားတွေတခါတလေကိုကရှေ့ထွက်မယ်ခါရကြရင်မျိုးတော့အာမနာပဲနဲ့ရှေ့ထွက်ပါသူတို့နောက်က support ပေးပါလိမ့်မယ်လို့အများတမ်းပဲနောက်က supporting role မှာပဲမနေပါနဲ့လို့ဟုတ်ဒါတော့ကျွန်တော်အမျိုးသမီးရေကြိုးချင်တာပါဟုတ်ကဲ့ပါအခုလိုဖြေကြပြီးတဲ့အတွက်မှာအကျေးဇူးများကြီးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်